pre-industrial societies industrial revolution ဆိုတာအင်္ဂလန်မှာဖြစ်ပေါ်ခဲ့တဲ့စက်မှုတော်လှန်ရေးကာလအဲဒီစက်မှုတော်လှန်ရေးဟာဒီကမ္ဘာတမိုင်းမှာအကြီးကျယ်ဆုံးဒီပါရဒိုင်းပြောင်းသွားတယ်နော်ဒီတမိုင်းဝင်ဖြစ်ရကြီးဖြစ်တယ် Industrial Revolution ကြောင့်မို့လို့ဒီကနေ့ Modern Society ဆိုတာပေါ်ပေါက်လာတာနော်ဒီ Civilization ရဲ့ဒီ Dynamic ကို Industrial Revolution ကပြောင်းလဲခဲ့ Industrial Revolution ကမပေါ်ခဲ့ဘူးဆိုရင်ဒီနိုင်ငံရေးအရာအခုညှင်းခုံနေကြတဲ့နော်လက်ခံကျင့်သုံးနေကြတဲ့အခုချိန်ထိအပြေရှားနေကြတဲ့အယူဝါဒတွေ ideology တွေဆိုတာဘယ်လိုမှပေါ်လာစရာအကြောင်းမရှိဘူးကမ္ဘာကြီးဟာနောက်ထပ်တခြားလမ်းကြောင်းတစ်ခုပေါ်မှာရှိနေလိမ့်မယ်အဲ့တော့နိုင်ငံရေးအရာဒီကနေ့ဖြစ်ပျက်နေတဲ့ဒီ ideological age ဆိုတာစတာနှစ်ပေါင်းရာခိုင်နှုန်းဝန်းကျင်လောက်ရှိသေးတာတကယ်တော့အဲ့ဒီရှေ့ပိုင်းမှာပါမဒီမမရနိုင်ငံရေးတွေးခေါ်ချေချင်းမြင့်မြင့်မရှိသေးဘူးအဲ Industrial Revolution ဟာတကယ်တော့နိုင်ငံရေးတွေးခေါ်တွေကိုစပြီးတော့မွေးဖွားပေးခဲ့တဲ့တကယ်သမိုင်းမှာဒီအမတန်ကြီးကျယ်ခမ်းနားတဲ့အဖြစ်အပျက်ကြီးဖြစ်တယ်အဲဒီ Revolution ပေါ်ပေါက်လာလို့လဲစီးပွားရေးအခြေအနေတွေပြောင်းလာတယ်နောက်တစ်ခါ Material Living Standard လို့ပြောတယ်အခုရုပ်ဝတ္ထုနဲ့ပတ်သက်တဲ့အခုလူမှုလူနေမှုအစဉ်တန်းနေတနေ့ချာမြင့်တက်လာတဲ့ကိစ္စအဲ့ဒီစက်မှုတော်လှန်ရေးပေါ်မှာမိုးတည်တယ်အဲ့တော့စက်မှုတော်လှန်ရေးမြေဖျားခံတဲ့ရှေ့ပိုင်းကဒီလူတမိုင်းကြောင်ဆိုတာဟာတကယ်တော့နိုင်ငံရေးကိုလေးလာတဲ့လူတွေနဲ့မဖြစ်မနေတိကိုအသိထားရမယ့်ကိစ္စဖြစ်တယ်တကယ်တော့နိုင်ငံရေးအရာအခုလေးလာတဲ့ကိစ္စတွေဟာဒီခါလေးကျရင်တချို့အရာစိတ်မဝင်စားရင်ညှင်းဝေစရာလို့ရှိတယ်နော်ဒါမဲ့ဒီဥစ္စာတွေကတစ်ခုနဲ့တစ်ခုဆက်ဆံနေတဲ့အတွက်ကြောင့်အဲ့ဒီဟိုးအစကလေးကကိစ္စတွေကိုတကယ်စိတ်ဝင်စားနဲ့လေးလာတဲ့လူဟာနောက်ဆုံးတစ်နေ့မှာနိုင်ငံရေးရသူများတဲ့နာတပြားတာနေမယ်နံပါတ်1ချက်ကနံပါတ်2ချက်ကဘာဖြစ်မလဲဆိုတော့ bias မရှိတော့ဟိုဘက်ဆွန်ဒီဘက်ဆွန်မရှိတော့ဘူးဝါဒစွဲအယူစွဲတွေမရှိတော့ဘူးလွတ်လပ်တဲ့ဒီနိုင်ငံရေးဆိုင်ရာဒီအသိပညာကိုပိုင်ဆိုင်တဲ့လူဆက်ပြီးတော့ရှာဖွေနိုင်တဲ့လူဖြစ်နိုင်အတားတွေမသိဘူးဆိုတဲ့လူတွေပဲအစွဲတွေဖြစ်တယ်နော်အတင်းဆောင်တွေဖြစ်တယ်အယောင်တွေဝင်တယ်နိုင်ငံရေးရတော့ကိုကနောက်ဆုံးအယောင်တစ်ခုအောက်မှာကိုရက်တည်တယ်ဆိုရင်တောင်မှအဲ့ဒီအယောင်ကိုစွဲတာအဲ့ဒီအယောင်ကိုကိုကသစ္စာရှေ့ရတာဆိုအဲ့ဒီအယောင်အတိုင်းအဲ့ဒီအယောင်ဟိုနိုင်ငံရေးပါတီအယူအဆတစ်ခုကခိုင်းစေတဲ့အတိုင်းကိုအတော်ဝင်ဝတရားရလောက်ရတာကတပိုင်းတဖက်မှာနိုင်ငံရေးအရာ flexible ဖြစ်တဲ့ဒီအတိအမြင်အတွေးခေါ်ဆိုတာမဖြစ်မနေလိုအပ်တယ်အဲ့လိုအတိအမြင်အတွေးခေါ်တွေရှိဖို့ဆိုရင်ဒီနိုင်ငံရေးအရာမြဖြားခံလာတဲ့လူတမိုင်းကြောင့်ဒီ civilization ရဲ့တမိုင်းကြောင့်เนาะဒီစီးပွားရေးအရာနိုင်ငံရေးအရာတဖြည်းဖြည်းဘယ်လိုစင်ကဲဖြစ်စဉ်ဖြစ်ပြပြောင်းလဲလာလဲဆိုတော့တမိုင်းကြောင့်ကိုဘုဟုတုတ္တအနေနဲ့အကြမ်းမြင်တော့သိထားဖို့လိုတယ်เนาะမတိမဖြစ်သေးတာလို့အဲဒါကြောင့်ဒီဥစ္စာကိုဆွေးနွေးရခြင်းဖြစ်ပါတယ်နော်လူဆိုတာမြောက်ကနေဆင်းသက်လာတယ်လို့ဒါဝင်ကပြောတယ်ဒါလူတိုင်းသိတဲ့ကိစ္စနော်လူတိုင်းသိတယ်အဲတော့ဟိုးတုန်းကလူရဲလို့မဖြစ်ခင်ဒါမှမဟုတ်လည်းလူရဲလို့စပြီးဖြစ်ပြီးပါစားအချိန်မှပို့ပြီးတော့အခုတည်းအများကြီးအစားပေါင်းများစွာလူဟာကျန်းတန်းနဲ့ဒီတွင်ပြင်လက္ခဏာရှိတယ်ကျန်းတန်းနဲ့တလေးစရာရှိတယ်အမှန်တန်ကျန်းတန်းနဲ့အတိတွေလည်းရှိတယ်လူဟာလှဲ့လှဲ့သွားလာနေတယ်တနေရာထဲမှာအခြေချနေထိုင်တာမျိုးမရှိဘူးလူအဖွဲ့အစည်းဆိုတဲ့ဒီ civilization ဆိုတာပေါ်မလာခင်တုန်းကလူဟာအမဲလိုက်တဲ့အလုပ်ဟိုဂျုံတဲ့နေရာအဲ့ဂျုံတဲ့နေရာစားတွေ့တဲ့သေးရွက်ကိုခုပြီးတော့နည်းနည်းယဉ်ကျေးလာတဲ့ခါမှာဝိဆိုတဲ့အဆင့်မရှိအဲ့ဒီကနေပြီးတော့မှဒီတဖြည်းဖြည်းနဲ့စင်ကဲပြောင်းလဲလာတဖြည်းဖြည်းနဲ့ civilize ဖြစ်လာအဲ civilize ဖြစ်လာတဲ့အချိန်ဟာတကယ်တော့နိုင်ငံရေးတို့စီးပွားရေးတို့အခုလိုတိုးတက်ဖြစ်ပေါ်ပြောင်းလဲဖို့စပြီးတော့အခြေတည်တယ်လို့ပြောလို့ရအဲ့တော့ဟိုဒီ
Samu dolan yin ma tan ne. Samu dolan dolan yin so ra England ma phit pyet khe de. A chang a ya ri paw ma a che ti pi lo tamain nwe tamain sia ri ga ye da pyo so khe da ri phit de no. Di yin nwe ngwe in yin lo ma sa yi de bin swan in go twet pi lo naw pai ma. Di lu dan sa kwe la de naw le kha lu nei mu a sin dan ni myin la de. Kong thau long ngan kong twet mu long ngan sa de bin a la ri ga tam ho chin to tet pyaung lai ba de. Chaw sia lan sia kaung long pyaung lai ba de no.အဲ့ဒီမတိုင်ငယ်တော့ကလူတွေဟာအဲ့ဒီ farming villages ကိုရွာလေးမှာပဲကိုနေတယ်ကိုစားဖို့ပဲကိုစိုက်တယ်နော်နော်စီးပွားရေးရလဲ agrarian economy လို့ခေါ်တယ်စိုက်ပျိုးရေးပေါ်မှာပဲလုံအောင်အခြေခံထားတယ်နောက်နှစ်ရာစုနှစ်ပေါင်းများစွာ little change or no change for centuries no ya lu ne paw mya lo ba ma a pyaung le ma shi bu lo pyaw lo ya a pyaung le na na le ba shi de a pyaung le ma shi bu so ra ta ni ya phin pyaw ba ma ma to tat bu lu a di ywa le ma ba ni de ko paw go lou kan sha pwe mi da su de ba site de pyo de let ne ba a wet the de go chout de da mae tu ro a mie naw pai ma mie ma pai u mie ma pai mu landlord so ra pwပုံကိုယ်တွေကမြေပိုင်ရတယ်နော်နောက်တစ်ခါတရွာနဲ့တရွာတော့ကူးတမ်းမှုခက်ခဲတယ်အခုခင်နဲ့ရှင်ကြည့်လိုက်စဉ်းစားလို့ရတယ်အဲ့တော့ information အခုခင်မှာဟို age of information လို့ပြောတော့တရင်အချက်လက်တွေစီးစင်းတာတအားမြန်လုံးလို့ဒီ civilization ဟာလူယဉ်ကျေးမှုဖြစ်ပေါ်တိုးတက်မှုဆိုတာဟာတအားမတရားဒီ second နဲ့အမျှမြန်ဆန်ဖြစ်ပေါ်နေတာလို့ပြောလို့ရတယ်တစ်ဖက်မှာနေပညာတို့ပါတို့တခြားစက်မှုထောင်းလာတာတို့အပြင် information ကအခြေခံကြတယ်အဲ့ဒီခေတ္တကမတိုးတက်ရခြင်းအကြောင်းကဥပမာဟိုနိုင်ငံတစ်ခုမှာလူတွေရှိတယ်အဲ့ဒီနိုင်ငံရှိတယ်ဆိုတော့နောက်နိုင်ငံတစ်ခုကတည်ဖို့ဆိုတော့အဝေးเนาะတရွာနဲ့တရွာတော့အကူလူအဆက်ဆံမရှိဘူးเนาะတအားကိုနိုင်ကြတယ်အဲ့တော့ကျွန်တော်တို့အခုတချို့သိပ်ဝေးလံခေါင်ပြားတဲ့ခြေရွာလူတွေရဲ့အခြေအနေဟာအဲ့ဒီခေတ်အကာလနဲ့တိတ်မကွာသေးဘူးဆိုတာကိုပြန်ပြီးတော့ရှိလို့ရတယ်နော်အဲ့တော့လွန်ခဲ့တဲ့နှစ်ပေါင်း 12,000 ဆိုတော့ပြောသလိုလူကမြောက်ကနေလူဖြစ်လာတဲ့အချိန်မှာနော်ရှောက်သွားနေရကနေပြီးတော့ဒီဟန်တင်မဲ့လုပ်တယ်နော်ဟိုတလိဆန်တွေကိုဖန်စီစားတော့တယ်နော်တွေ့ရအတိရခူးစားမယ်နောက်ပိုင်းကျတော့စိုက်ပြိုးအကောင်မှသိလာတယ်ဆိုတဲ့အခါမှာအဲ့ဒီလွန်ခဲ့တဲ့နှစ်ပေါင်းအခု before BCs or before Christ တော့တည်တယ်နော် 100 လုံးခဲ့တဲ့နှစ်ပေါင်း 1,000 လောက်အဲ့ဒီနှစ်ပေါင်း 1,000 လောက်မှာလူတွေဟာစပြီးတော့စိုက်ပျိုးတက်လာပြီးတော့အခြေချနေထိုင်လာတယ်အဲ့ဒီအခြေချနေထိုင်လာတာကနေလူအဖွဲ့အစည်းဆိုတာလည်းကတော့စပေါ်လာလူအဖွဲ့အစည်းစပေါ်တယ်ဆိုတာနိုင်ငံရေးဆိုတာနိုင်ငံရေးစနစ်တွေပေါ်ပေါက်ဖို့အတွက်ရေတောက်မြစ်ဖြစ်တယ်နော်တကယ်တော့လူတွေဟာစိုက်ပျိုးပြီးတော့မှစပြီးတော့အတူတူကစုပေါင်းနေထိုင်လာတာလို့ပြောလို့ရတယ်။ဒီဥစ္စာလွန်ခဲ့တဲ့နှစ်ပေါင်း 12,000 ကျော်ဝန်းကျင်ကာလကဖြစ်တယ်။နော်။အဲ့ဒီ600စုနဲ့1300စုဒီဘက် AD ကိုရောက်လာပြီနော်။အဲ့ဒီ AD အဲ့ဒီကာလမှာအာရဗ်ကမ္ဘာမှာ agricultural revolution တခုဖြစ်ခဲ့တယ်လို့အဆိုရှိတယ်နော်။နောက်ဒီနှစ်1000ကနေပြီးတော့5000ကြာ BC 1000နဲ့5000ကြာမှာဘာဖြစ်ခဲ့လဲဆိုတော့ Neolithic Revolution ဆိုတာဖြစ်ခဲ့တယ်။ Neolithic Revolution ဆိုတာအဲ့ဒီအစုအဖွဲ့နဲ့အခြေချနေထိုင်ပြီးတော့ခုနစိုက်ပျိုးရေးကိစ္စလေးတွေတစားတစားနဲ့တဖြည်းဖြည်းလေးနဲ့ဖြစ်ထွန်းလာတဲ့ကာလတော့သိပြီးတော့ထွေထူးထူးဘာမှတိုးတက်ပြောင်းလဲလာတော့မဟုတ်ဘူး။ဒါပေမဲ့အဲ့နှစ်1000ရဲ့ဟိုဘက်နဲ့ရှင်လိုက်တဲ့အခါမှာတအားဘာပဲပြောပြောကွာခြားတဲ့လူနေမှုအဆင့်တန်းthe civilization ပေါ့เนาะ society ဆိုတဲ့သဘောတရားလေးကပေါ်ပေါက်လာတယ်အဲ့ဒီကာလကို neolithic revolution လို့ခေါ်တယ်เนาะအဲ့ဒီကာလမှာဘာဖြစ်ခဲ့လဲတခြားဒီ scientific revolution ဆိုတဲ့ဟာလည်းနောက်ပိုင်းမှာဖြစ်လာတယ် Copernicus တို့ပါတော့ဟာဒီစัจจဝဠာကြီးအကြောင်းစပြောတာတို့ပါတော့ဖြစ်လာတယ်စာပိုင်းမှာလူတွေလက်မခံတာတို့ပါတော့ဒါမဲ့ဘာပဲပြောပြောသိပ္ပံနေကြစပြီးတော့တွေးခေါ်တာလေးတဖြည်းဖြည်းဖြစ်လာအရပ်ကဘာဟာဒီ advanced technology ဒီစိုက်ပျိုးရေးနဲ့ပတ်သက်လို့သူတို့ဒီထွင်နိုင်တာဒီ73ရာစုအထိဖြစ်ပေါ်ခဲ့တော့အဲ့ကာလလေးကိုအရပ်ကဘာရဒီ agricultural revolution ဖြစ်ခဲ့တယ်လို့သတ်မှတ်တယ်။နောက်အရှိက
ကမ္ဘာမှာလည်းတရုတ်ပြည်မှာသူဟာနဲ့သူဒီ civilize ဖြစ်လာတဲ့အပိုင်းရှိတယ်เนาะအဲ့ဒါကတော့နောက်တသက်ဆွေးနွေးရမယ့်ကိစ္စတွေဖြစ်တယ်เนาะဒါက industrial revolution ကိုအခြေခံပြီးပြောတာဖြစ်တဲ့အတွက်ဒီအင်္ဂလန်ကဖြစ်ပျက်တဲ့အကြောင်းအရာတွေကိုအခြေခံတာဖြစ်တယ်เนาะဆက်ခုနှစ်ရာစုနဲ့ဆက်ကိုးရာစုเนาะအဲ့ဒီကာလမှာ British Agricultural Revolution increased production ဆိုတာအဲ့ဒီမှာသူကဒီ Industrial Revolution နဲ့သူကဆက်ဆံတယ်เนาะဆက်ဆံနေတဲ့အခါကျတော့ Industrial Revolution ဟာဘာကြောင့်ဖြစ်ပေါ်လာသလဲဆိုတော့သူကအဲ့ဒီရေနွေးငွေဒီစွန့်အင်ကိုတွေ့တယ်နောက်တစ်ခါ coal mine တွေကနေမီးကြောင်မီးသွေးကနေပြီးတော့ဒီစွန့်အင်ထုတ်လို့ရတယ်ဆိုတဲ့ဟာအစားအသောက်ပြင်တွေ့လာပြီးတော့အဲ့ဒီကိစ္စတွေကနေပြီးတော့ခုနပြောတဲ့ဒီကြေးရွာအဆင့်မှာထုတ်လို့စားတော့တာကနေပြီးတော့ကုန်သွယ်ရေးဆိုတဲ့သဘောတရားစဖြစ်တယ်။ဘာဖြစ်လို့ production ဆိုတဲ့သဘောတရားဟာလည်းစပြီးခြေတည်တယ်။ကုန်သွယ်ရေးဆိုတဲ့ကိစ္စကလည်းစပြီးဖြစ်လာတယ်။အဲ့မှာမီးထားတို့မီးသင်္ဘောတို့ပေါ်လာတယ်။နောက်တစ်ခါဒီ industrial revolution မတိုင်ခင်တော့ဘာဖြစ်လာလဲဆိုတော့ခုန landlord တွေနဲ့လယ်သမားတွေနဲ့ကြားထဲမှာနောက်ပိုင်းမှာပြဿနာတွေတက်လာတယ်။နောက်မိသားစုအတွက်ဘယ်ကိုကထုတ်လို့နိုင်တာဆိုတဲ့အခါကျတော့တဖြည်းဖြည်းနဲ့သူက population ကများလာတဲ့အခါမှာဒီစားဝတ်နေမှုပြဿနာဆိုတဲ့ကိစ္စတွေဟာတော်တော်ကိုဆိုးဆိုးဝါးဖြစ်လာတယ်။ဘာလို့လဲလူကြီးရဲ့များလာပြီးတော့တစ်ဖက်မှာဆက်မှုဆိုတာဘာမှမသိတဲ့ကာလဖြစ်တော့ဂုံထုတ်လုံမှုဆိုတာအရင်တိုင်းပဲပုံသေးပဲနှေးကွေးလေးလံပြီးတော့အဲ့လိုဘာမှလုပ်လို့မရတဲ့အနေအထားဆိုတော့အဲ့ဒီအချိန်မှာတော်တော်ကြီးကိုလူတွေဟာကြက်တဲ့ဆင်းရဲပြီးတော့တအားကိုလူနေမှုအစဉ်တိုင်းဟာတအားနေကြတဲ့အချိန်ဒီမှာရှိတယ်နော်။အဲ့ဒီအချိန်ဒီမှာမှကျွန်တော်တို့ industrial revolution ဆိုတာစဖြစ်လာတယ်။အဲဒီရင်းနှီးမှုအင်ဂျင်ကိုတွေ့တယ်။နောက်ခုနဟိုဘက်ပိုင်းမှာအဓိကလုပ်တဲ့ဒီ test time ပေါ့နော်။ဒီအထည်ချုပ်ဆိုတဲ့လုပ်ငန်းကိုလက်မှုဘိုင်းငင်တာကျွန်တော်တို့ရှိမှဘိုင်းငင်တဲ့သဘောမျိုးလက်နဲ့ချုပ်တဲ့အဆင့်ကနေပြီးတော့အဲဆက်နဲ့ချုပ်တဲ့အဆင့်ကိုစာရောက်တယ်။ဒီဆက်မှုစာထုံးလာတယ်။ပြီးတော့ဒီထုတ်လုပ်တဲ့ကိစ္စမှာဒီဆက်ကိုစပြီးတော့တုံးနိုင်တယ်เนาะအဲ့ဒီခံမှာဖြစ်တော့ဆိုတော့ဟိုဈေးကွက်ထိုက်ရှားတဲ့ချက်ထွင်တဲ့တစ်ဖက်မှာဆက်မှုထုံးကားလာတဲ့လူရဲ့လူချင်းလောဘနဲ့ပေါင်းလာတဲ့အခါမှာခုနအခုခေတ်ဆက်မှုကပ္ပကြီးဖြစ်တဲ့အထိတဖြည်းဖြည်းနဲ့ဖြစ်ပေါ်တိုးတက်လာတယ်သူဒီကိုဒေတာကိုနေမြင်ပါလေထုတ်တဲ့ကုန်ပစ္စည်းဟာเนาะမကုန်မဲနဲ့တော့ပိုရှင်လာတဲ့အခါမှာတခြားကပ္ပတွေကိုဖြန့်ဖို့ရောင်းချဖို့ဆိုတဲ့ကိစ္စတွေဖြစ်လာအဲ့ဒီခါမှာအဲ့ဒီဆက်မှုထုံးကားတယ်လို့ပြောတာပေါ့နော်အဲ့ဒီတော့အဲ့ဒီမှာမှအဲ့ဒီ industrial revolution ဆိုတာကြီးပေါ်လာပြီးတော့မှဆက်မှုထုံးကားလာပြီးတော့မှကမ္ဘာကြီးမှာအခုဒီနေ့ခေတ်အကောင့်တွေအစိုးတွေဟာဖြစ်ပေါ်လာတာဖြစ်တယ်အကောင့်တွေအစိုးတွေဆိုတာဘာလဲဆိုတော့အကောင့်တွေကတော့ခုနပြောတဲ့ material living standard ဆိုတဲ့ဟာဖြစ်လာတယ်နော်ဝေ internet ဆိုတဲ့ဟာ worldwide web ဆိုတဲ့ဟာ www ဆိုတဲ့ဟာရဲ့တက်တန်းဟာတကယ်တော့ဘာမှမရှိသေးဘူး10ခန်းရှိသေးတယ်အဲ့ဒီအဥ္စာဟာဒီ industrial revolution ဆိုတဲ့ဟာမပေါ်ပေါက်ခဲ့ဘူးဆိုရင်ဘာမှဖြစ်လာစရာအကြောင်းမရှိဘူး internet ရဲ့စွမ်းဆောင်နိုင်မှုဆိုတာအလုံးသိတဲ့အတိုင်းပဲเนาะအများကြီးကမ္ဘာကြီးကိုပြောင်းလဲပြစ်လိုက်တယ်အဲ့တော့ကောင်းတဲ့အပိုင်းကလည်းအများကြီးနောက်နိုင်ငံရေးအရာပြောမယ်ဟေးဆိုရင်တော့အကောင်ဆုံးတွန်တွဲနေတယ်เนาะအဲ့မှာသူတို့ democratic revolution လို့ဒီအနောက်တိုင်းပညာရှင်တွေကသတ်မှတ်ပြောဆိုတဲ့ကာလဟာအဲ့ဒီ industrial revolution ဖြစ်ပြီးများမကြမီကာလမှာဖြစ်ပေါ်တယ်เนาะ industrial revolution ဖြစ်တဲ့ကာလလောက်မှာထင်တယ်ဖြစ်ပေါ်တယ်တော့ဘယင်ကအရင်တော့အရာရာကိုဆုံးဖြတ်တာအနေနောက်ပိုင်းမှာ limited ဖြစ်လာတာပေါ့ဘယင်ရဲ့ဟိုအခွင့်အာဏာကိုကန့်သတ်တယ်ဆိုတဲ့ကိစ္စမျိုးတွေဖြစ်လာတယ်နောက်တော့ဒီလူတန်းစားဆက်ရုံအလုံးရုံဆိုတာပေါ်လာတာနဲ့လူတန်းစားဆိုတဲ့ဟာပေါ်လာအောင်လူတန်းစားပေါ်လာတဲ့အခါကျတော့ဘာဖြစ်လဲဆိုတော့ဟိုအဲ့ဒီခက်ကဆက်ရုံနေမှာနေရတဲ့ဟိုအလုပ်လုပ်ရတယ်နောက်အဲ့ဒီခုနပြောတဲ့ဟိုအဆောင်နေမှာကျင်းချင်းကြက်ကြက်အဲ့ပူပူလောင်လောင်နဲ့အဲ့ညင်ညပပနဲ့နေရတဲ့အလုပ်သမားတွေရှိတယ်သူတို့ဟာပေတူးပြီးတော့ညပဆုပ်ပြတ်နေအောင်နေပြီးတော့
ရည်လာစားအနေငယ်လေးနဲ့အလုပ်လုပ်ရတယ်အဲ့ဒီဒါမဲ့စိတ်ဝင်တွေကထွက်တဲ့ပစ္စည်းတွေကိုဟိုပိုင်နဲ့နောက်တော့ကုန်ကူးနိုင်တဲ့ရောင်းချနိုင်တဲ့အဲ့ဒီပိုင်ရှင်တွေကတော့ချမ်းသာကြွယ်ဝသွားတယ်အဲ့ဒီမှာလူတန်းစားဆိုတဲ့ကိစ္စဟာတိတိတသာကွဲပြားသွားတယ်ဟိုဘက်ကနှစ်တောင်းလောက်မှာတကယ်တော့ဘာမှတိတ်ပြီးတော့အပြောင်းလဲဆိုတာမရှိဘူးရှင်လည်းနည်းနည်းလေးပဲရှိခဲ့တယ်လူတွေဟာဒီရှိတဲ့မြေလေးမှာဟိုစိုက်ကြပြောကြထွန်ကြရကြမယ်ပြီးရင်ရှိတဲ့ထွက်လာတဲ့ဟာလေးကိုစားမယ်ကိုဝစ်ဖို့အတွက်ဝစ်လေးတွေရက်မယ်ဒီလောက်ပဲရှိနော်တိတ်ပြီးတော့တအားကိုမဟာရယာနေကြတဲ့အနေအထားဖြစ်တယ်အဲ့တော့ဆက်မှုတော်လှန်ရေးဆိုတဲ့ကိစ္စဟာအကောင်းဆုံးတွန်တွဲနေနော်ဒီဟိုဒီမိုကရက်တစ်ရီဗော်လူရှင်းလို့ပြောတယ်နောက်ပိုင်းမှာဟိုကွန်မြူနစ်ဝါရဟာအဲ့ဒီခုနပြောတဲ့လူတန်းစားပြဿနာဒီဆက်မှုတော်လှန်ရေးမှာအခြေခံပြီးပေါ်လာတဲ့လူတန်းစားပြဿနာကနေပြီးတော့အဓိကအကြဆုံးနော်ကမ္ဘာမှာထိတ်တက်ဖြစ်သွားတဲ့ဒီအယူဝါဒကြီးနှစ်ခု Capitalism နဲ့ Communism နှစ်ခုနော်အရင်းဝါဒနဲ့ဒီတစ်ဖက်က Communist ဝါဒဆိုတဲ့ဒီဝါဒနှစ်ခုနောက်ပိုင်းမှာထိတ်တက်ရင်ဆိုင်ပြီးတော့ကမ္ဘာကြီးဟာစစ်ပွဲတွေအကြီးကြီးလည်းကြုံလိုက်ရတယ်နောက်ဒီဒီမိုကရေစီစနစ်ကပဲတကယ်အကောင်းဆုံးပါဆိုပြီးတော့သူကအောင်ပွဲခံလိုက်ပြီးတဲ့နောက်ပိုင်းမှာဒီမိုကရေစီစနစ်ဟာတကယ်ကိုပြည်ပြည်စုံနဲ့စနစ်ပါဆိုရယူဆချက်တွေနဲ့ကမ္ဘာကြီးကိုဒီအနောက်တိုင်းနိုင်ငံတွေကလွှမ်းမိုးဖို့ကြိုးစားတယ်တကယ်လည်းကောင်းတဲ့ကိစ္စလေဒီမိုကရေစီမှာအများကြီးရှိတယ်ဒါပေမဲ့လို့တကယ်တမ်းဒီမိုကရေစီဆိုပြီးတော့ခုနကက်ပီတလစ်ဇင်တတ်တက်ကိုပဲသူတို့ကက်ပီတလစ်ဇင်တစ်ခုတည်းကိုပဲတည်တည်တန်တန်ခုနကွန်မြူနစ်ဝါဒတွေကကွန်မြူနစ်အယူအဆဆိုရှယ်လစ်အယူအဆတွေကအတွေးခေါ်အယူအဆတွေလမ်းစဉ်တွေကိုမတုံ့ဘူးလားဆိုတော့မဟုတ်ဘူးနော်မဟုတ်ဘူးတကယ်တော့ဆိုရှယ်လစ်အယူအဆနဲ့တစ်ဖက်ကဒီမိုကရက်တစ်အယူအဆတွေနဲ့ပေါင်းပြီးတော့ထူထောင်သွားကြတာကြီးပဲတော်တော်များများပါနော်အဲ့လိုထူထောင်မှအောင်မြင်သွားကြတာကြီးပဲဒါပေမဲ့သူကတစ်ဖက်ဆောင်းနေဟိုဒီကပီတလစ်ဇင်နဲ့ဒီမိုကရေစီနဲ့လစ်ဘရယ်ဒီမိုကရေစီနဲ့နှစ်ခုပေါင်းပြီးတော့ထူထောင်တဲ့ဟိုအမေရိကန်ဦးဆောင်တဲ့ဒီအနောက်ကမ္ဘာကသူတို့ကအသာစီးရယူပြီးတဲ့အခါမှာကျန်တဲ့အယူဝါဒတွေအလုံးဟာလုံးဝအတုံးမတဲပါဘူးအကုန်လုံးဟာပြဿနာရှိပါတယ်ဆိုသူတို့ကနှိပ်ကွပြဖို့ကြိုးစားတယ်နော်တကယ်လဲကွန်မြူနစ်ဝါဒအကြဆုံးသွားတယ်ဒီအခုဆိုရင်မကြံတဲ့လောက်ရှိတယ်လက်ရှိမှာဒီမြောက်ကိုရီးယားလောက်ရှိတယ်တရုတ်ဆိုရင်အပြောင်းလဲစပြီးလုံနေပြီတရုတ်နိုင်ငံကကွန်မြူနစ်စနစ်နဲ့သွားနေတဲ့နိုင်ငံလို့ပြောဖို့တော့ခက်တယ်သူဟာတကယ်ကိုဟိုကက်ပီတလစ်ဇင်နဲ့ဆိုရှယ်လစ်ဇင်နှစ်ခုပေါင်းပြီးတော့သူ့မော်ဒယ်နဲ့သူဒီကမ္ဘာသစ်တစ်ခုထူထောင်ဖို့ကြိုးစားနေတာဖြစ်တယ်အဲ့တော့အခုဆိုရင်ဒီမိုကရေစီဆိုတဲ့ဟာကိုပြန်ပြီးတော့မေခွန်းထုတ်တဲ့ကာလကိုတော့ရှောက်လာပြီเนาะအဲ့တော့ Industrial Revolution ဆိုတဲ့ဟာကြီးတာမပေါ်ပေါက်ခဲ့ဘူးဆိုရင်လူတွေဟာဟိုဘက်ခက်ကာလမှာတကယ်ကိုဘယ်လိုဖြစ်မလဲဆိုတော့စဉ်းစားကြည့်လို့ရတယ်နော်ကဘာကြီးဟာပြောမယ်ဆိုလင်းငါးချံကွဲနေပြီးတော့တနေရာတနေရာဘာမှအဆက်အသွယ်မရှိဘဲနဲ့ဟိုတုန်းကကဘာပြနေကဘာကြီးကပြနေပါလေဆိုရယ်ယူဆတော့ရှိခဲ့တယ်နော်ဟိုဘက်ကလူဟိုမြောက်ကနေပြီးတော့လူဖြစ်လာတယ်ဆိုတော့အနေထားမှာလဲလူဟာအသွင်သဏ္ဍာန်အရသာနည်းနည်းလေးတို့တက်ပြောင်းလဲလာပြီးတော့ evolve ဖြစ်လာပြီးတော့ဂျန်နဲ့ခုနရုပ်ပိုင်းဆိုင်ရာခုနအသိဉာဏ်ပညာပိုင်းဆိုင်ရာလူနေမှုအစဉ်တန်းဆိုင်ရာတို့တက်မှုဆိုတာဟာတကယ်တော့ဖြစ်လာကြတာအကြောင်းမရှိဘူးနော်ခုနပြောတဲ့ Neolithic Revolution ဆိုတဲ့အထဲမှာပဲကျွန်တော်တို့လည်နေလိမ့်မယ် Neolithic Revolution ဆိုတာစိုက်ပျိုးရေးအရာအခြေချနေထိုင်တဲ့ civilization လေးတွေတဖြည်းဖြည်းနဲ့ဟိုပြေးပြေးလေးနည်းနည်းလေးတိုးတက်ပြောင်းလဲလာတာပဲရှိတယ်တခြားဒီဆက်မှုနဲ့ဆိုင်တဲ့ကိစ္စဟာလုံးဝအဲ့ဒီကိစ္စတွေမှာပတ်သက်မှုမရှိဘူးအဲ့တော့ဒီကနေ့အထိတိုးတက်သွားတဲ့ကိစ္စတွေဟာလွန်ခဲ့တဲ့နှစ်ပေါင်းဒီ2000တုန်းကဘာမှရေရာမရှိခဲ့ဘူးဆိုတော့သိဖို့လိုတယ်နော်နှစ်2000နဲ့2000လေဒီဘက်ခရစ်နှစ်2000ပေါင်းမှာနှစ်ပေါင်း1000နဲ့2000ကျွန်တော်1900 1800လောက်ကြာမှာခုနပြောတဲ့ Industrial Revolution ဆိုတာစပြီးတော့ဖြစ်လာတာအဲ့ဒီ Industrial Revolution ကနေပြီးတော့အခြေတည်ပြီးတော့မှအခုဖ
ဖြစ်နေတဲ့တကယ်တော့အဲ့ဒီ industrial revolution ဆိုတာပေါ်ပေါက်လာတဲ့အခါမှာကျွန်တော်တို့ကမ္ဘာကြီးရဲ့ခုနတောင်ချမ်းမြောင်ချမ်းခွဲပြီးတော့ပြောလို့ရှိတဲ့ဆင်းရဲချမ်းသာကွာမှုဟာအဲ့ဒီမှာအခြေတည်ပြီးပေါ်လာတာเนาะကမ္ဘာရဲ့မြောင်ချမ်းမှာချမ်းသာတဲ့နိုင်ငံတွေကများတယ်တောင်ပိုင်းမှာဆိုရင်ဆင်းရဲတဲ့နိုင်ငံတွေကများတယ်နောက်ဒီအခုအဲ့ဒီ industrial revolution ကနောက်ကျတဲ့เนาะအလှမ်းမမီတဲ့တော်တော်လေးအလှမ်းဝေးတဲ့တော်တော်ကြီးနောက်ကျမှရောက်တဲ့အာဖရိကနိုင်ငံတွေဆိုရင်အခုအဲ့ဒီတုန်းကအခြေအနေရဲ့ရက်ခတ်မှုဟာဒီနေ့ထိခံနေရတော့เนาะအခုနောက်ပိုင်းမှာသူတို့ဟာနောက်ကျပြီးတော့မှမျိုးတိုးတက်လာရှိတယ်ဒီဥရောပကိုအရင်ပြန့်နှံ့ပြီးတော့ဂျန်နဲ့အမေရိကတို့ဘာလို့ဒီ revolution ကပြန့်နှံ့လာဖြစ်တယ်အဲ့တော့ကျွန်တော်တို့အနေထားကိုကျွန်တော်တို့ကရှင်းကြည့်လို့ရတယ်เนาะကျွန်တော်တို့ဟာဘလောက်တောင်မှသူတို့ကသူတို့အကြောင်းကိုနှစ်ပေါင်း1000 12000လောက်ကနေစပြီးပြောနိုင်ပြီမယ်ကျွန်တော်တို့ကအခုအချိန်မှာကျွန်တော်တို့ရဲ့အဲ့ဒီကာလကအနေထားကိုစူးစမ်းရှာဖွေလို့ကောင်းလို့မရှိသေးတယ်နော်မရေရဘူးရေရသိဖို့တော့ခက်ခဲသေးတယ်နော်အများကြီးခက်ခဲသေးတယ်အဲ့တော့ဒီသမိုင်းကြောင်းကိုအခုကျွန်တော်ပြောတာတကယ်တော့အခြေခံလေးပါဘာမှမရှိဘူးနော်ဒီအခြေခံသမိုင်းကြောင်းလေးကိုနည်းနည်းပြန်လှန်လေ့လာပြီးတော့ခုနဆမ်မှုတော်လှန်ရေးကာလနဲ့ဆက်ဆက်ပြီးတော့နည်းနည်းလေးကိုကတွေးခေါ်ညွှန်ပြကြည့်ဖို့လိုပါတယ်နိုင်ငံရေးအရာတကယ်ကိုကနှံ့နှံ့ဆက်ဆက်သိကျင်တယ်ဆိုရင်နောက်ပိုင်းမှာအခုပေါ်ပေါက်လာတဲ့အယူဝါဒတွေနော် ideology တွေနော်နိုင်ငံရေးနဲ့ပတ်သက်တဲ့စနစ်တွေကိုတကယ်ထဲထဲဝင်သိဖို့ဆိုရင်အခုပြောခဲ့တဲ့ကျွန်တော်ပြောခဲ့တဲ့အကျဉ်းချုပ်တင်ပြခဲ့တဲ့ဒီအကြောင်းလေးနော်တကယ်ဟိုတမိုင်းဆိုင်ရာအချက်လက်လေးတွေနဲ့နောက်ကျွန်တော်သေးသေးချာချာပြောဖို့လိုအပ်တဲ့ဒီဆက်မှုတော်လိုင်းရင်းနဲ့ပတ်သက်တဲ့ကိစ္စတွေကိုကြာကြာနာနာခြေလဲအောင်သိဖို့ကြိုးစားကြသေးရပါတယ်နော်ဒီတမိုင်းမတင်မီခင်တဲ့အခု industrial revolution နဲ့ကြားရရအကွာအဟရဲ့အဲ့ဒီ industrial revolution အရေးပါပုံရကိုကောင်းကောင်းကြေညက်သွားပြီဆိုရင်အခုနောက်ပိုင်းโอ้ซ่าตรงอ่ะจนเอาดิเลคเชอร์อ่ะมาจนเปล่าดูเลยอะคุณน้องปายနိုင်ငံရေးတွေကိုနိုင်ငံရေးစနစ်တွေ ideology တွေအယူအဆတွေเนาะနောက်နိုင်ငံတွေရဲ့ဒီသွားနေတဲ့လမ်းကြောင်းတွေ꽌ပြားပုံတွေเนาะနောက်တစ်ခါဒီ ideological clash တွေဒီအတွေးခေါ်အယူအဆဆိုင်ရာ idea ideology ဆိုင်ရာပုတ်တိုက်မှုတွေထိတိုက်တွေ့မှုတွေเนาะနောက်ကဘာစစ်တွေအားလုံးကိုဒီတမိုင်းကြောင်းလေးသိရင်ပို့ပြီးတော့ရှင်းရှင်းလင်းလင်းနားလည်ပါလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီ ideology တွေအားလုံးဟာဒီမှာမြဖြားခံလာလို့ဖြစ်ပါတယ်နော်။ဒါလေးကသိလည်းမခက်ပါဘူး။ကျွန်တော်တို့ရှာဖွေဖတ်လိုက်ရင်ကိုအများကြီးသိပါလိမ့်မယ်နော်။ဟိုဘက်အထီးသွားစရာမလိုပါဘူး။လူဒါဝင်ရဲ့ theory တွေနော်။ဟိုဘက်ကစင်ကဲပြည့်စင် theory တွေပါလို့ရှိတယ်။အဲ့ဒါလေးအထီးသွားစရာမလိုဘူး။အဲ့ဒီ BC 1000လောက်အထိပြန်သွားပြီးတော့လေးလာလိုင်းကိုမစိုးပါဘူးပြီးတဲ့အခါမှာအဆက်မှုတော်လိုင်းကာလနဲ့ချိန်ဆက်ပြီးတော့ကောင်းကောင်းချိန်ညှင်းအောင်လေးလာလိုင်းဆက်မှုတော်လိုင်းအကြောင်းကိုကျွန်တော်တတ်တတ်ပြောမှာပါနော်သေသေးချာချာကိုပြောမှာပါဘယ်လိုလဲအရေးကြီးလို့အဲ့ဒီဆက်မှုတော်လိုင်းကနေအဓိက capitalism နဲ့ communism ဘယ်လိုပေါ်ပေါက်လာကြလဲဘယ်လိုထိတိုက်တွေဖြစ်ကြကြလဲဆိုတဲ့ကိစ္စတကယ်တော့မသိမဖြစ်ကိုသိရအောင်နော်အဲ့ဒီကိစ္စကိုကြာကြာနာနာကျွန်တော်ဆွေးနွေးမှာပါဒါမဲ့ကျွန်တော်နိုင်ဝက်လောက်ပြောတဲ့ကိစ္စဟာနိုင်ဝက်စာပဲရပါမယ်အဲ့တော့ကိုဟောကိုအဲ့ဒါတွေကိုလေးလာဖို့လိုတယ်နော်လေးလာလိုက်ရင်ဘာရမလဲဆိုတော့အခုနောက်ပြောသလိုဒီအခုနောက်ပိုင်းစနစ်တွေအကြောင်းစစ်တွေအကြောင်းနော် ideology တွေအကြောင်းသိရမကောက်ကိုကနိုင်ငံရေးရာတကယ့်ကိုအစွဲကင်းတဲ့လူတစ်ဖက်မှာဖြစ်မယ်တစ်ဖက်မှာလည်းတကယ့်အတွေးခေါ်တွေကိုကောင်းကောင်းနားလည်တဲ့လူဖြစ်ပြီဆိုရင်အခုကျွန်တော်တို့ရှေ့အခုကနေစပြီးနောက်ထပ်သွားမယ်အခုကမ္ဘာနိုင်ငံရေး global political trend ကြီးဟာကျွန်တော်တို့ဟိုဘယ်လောက်မြန်မယ်ဆိုတာဘယ်သူမှပြောလို့မရဘူးတအားကြီးမြန်မြန်ဆန်ဆန်ပြောင်းလဲလိမ့်မယ်နော်ကြောက်စရာကောင်းတော့အောင်ပြောင်းလဲလိမ့်မယ်အခု democracy ဆိုတာဘာဖြစ်သွားမယ်ဆိုတာဘယ်သူမှပြောလို့မရဘူးအခုဒါကျွန်တော်တို့လက်သီးလက်မောင်းတန်းပြီး on နေတာဒီလိုပဲ communism လို့ဘာလို့ဟာဘယ်အခြေဆိုင်သွားမလဲဆိုတာလည်းဘယ်သူမှပြောလို့မရအောင်နောက်ထပ်ဘလို့အယူဝါဒတွေပေါ်လာမလဲဆိုတာလည်းပြောလို့မရအောင်အဲ့တော့အဲ့ဒီဟာတွေကိုကိုကပို့ပြီးတော့သူများလည်းစာရင်တင်းတင်းကြွကြွ
ဟိုကခံမှန်းတွက်ချက်လို့ရလာမယ်။နောက်စိတ်ဝင်တကယ်စိတ်ဝင်စားမယ်ဆိုရင်အဲ့ဒီအချိန်လေးရောက်တဲ့အခါမှာကိုဟာနိုင်ငံရေးရသူများတဲ့ကောင်းတလုံးမြင့်တဲ့အချိန်လေးရောက်သွားပါလိမ့်မယ်နော်။အဲ့တော့နောက်အလင်းသိမ့်တဲ့အခါကျရင်ကျွန်တော်ဒီ Industrial Revolution နဲ့ပတ်သက်လို့ကြာကြာနာနာနော်။နည်းနည်းလေးအချိန်ပိုယူပြီးတော့ဆွေးနွေးပါမယ်နော်။ဒီအဲ့ဒီ pre-industrial society ဆိုတဲ့ကိစ္စကိုအခုကျွန်တော်ပြောတာလေးနဲ့ဆက်ဆက်ပြီးတော့နောက်ထပ် website တွေမှာလည်းရှာပြီးတော့ဖတ်ကြစေချင်ပါတယ်။နောက်အခုနောက်ပိုင်းမှာကျွန်တော်တို့တချို့ Wikipedia တို့ဘာလို့မှာကျွန်တော်မြန်မာလို့ဖတ်လို့ရတာလည်းရှိတယ်နော်။မြန်မာလို့ဟိုရေးထားတာမြန်မာစာနဲ့ပြောင်းပြီးတော့ဖတ်လို့ရတဲ့ဟိုဟာရှိပါတယ်။အင်္ဂလိပ်စာတတ်မှာမဟုတ်ပါဘူး။ website တွေကိုသုံးတက်အောင်ကြိုးစားပါနော်။မြန်မာစာနဲ့ပြောင်းဖတ်လို့ရတဲ့ဝင်နေစနေတယ်လေအခုပေါ်နေပြီအဲ့တော့တခုရှိတာနိုင်ငံရေးကိုတကယ်ထဲထဲဝင်လေ့လာမယ်ဆိုရင်ဟိုပေါ့ပေါ့ပါပါနဲ့ဒီနေ့ကိုအချိန်တစ်နာရီလောက်ပေးပြီးတော့ကြာကြာနာနာလေ့လာဖို့သင်တယ်ကျွန်တော်တို့အဲ့လိုခိုင်မာတဲ့ဒီနိုင်ငံရေးအသည့်နိုင်ငံရေးပညာကိုကျွန်တော်တို့တကယ်လူငယ်လူရွယ်တွေဟာကြာကြာနာနာဖြည့်ဆည်းကြမယ်ဆိုရင်ကျွန်တော်တို့ဟာတကယ်ခိုင်မာရဲ့ခိုင်မာတဲ့တကယ်နိုင်ငံရေးစနစ်တည်ငြိမ်တဲ့နိုင်ငံရေးစနစ်တခုပေါ်ပေါက်လာဖို့အတွက်အဲ့ဒါအမှတ်ခံချက်ရပါလိမ့်မယ်เนาะအဲ့လိုမှမဟုတ်ရင်เนาะအခုလူငယ်လူရွယ်တွေဟာအဲ့လိုနိုင်ငံရေးကိုစိတ်ဝင်စားတဲ့နိုင်ငံရေးလုပ်မယ်ပေါ့เนาะနိုင်ငံရေးလောကရောက်ကြမယ်လူငယ်တွေဟာအဲ့ဒီလိုကြာကြာနာနာကိုယ့်ကိုယ်ကိုမဖြည့်ဆည်းဘူးဆိုရင်ကျွန်တော်တို့ဟာအခုလက်ရှိကျွန်တော်တို့ကြုံတွေ့နေရတဲ့ကျွန်တော်တို့စိန်ခေါ်မှုတွေရှိတယ်เนาะအဲ့ဒါတွေတဲ့ကိုကျွန်တော်တို့ပို့ပြီးတော့ပြင်းထန်တဲ့စိန်ခေါ်မှုတွေကျွန်တော်တို့တေချာပေါ့ကြုံရပါလိမ့်မယ်เนาะကျွန်တော်တို့ဒီနိုင်ငံတည်ဆောက်တယ်ဆိုတော့ကိစ္စကြီးဟာလေအောင်မြင်မယ်ဆိုတာကိုအာမခံမှုလုံးဝမဖြစ်နိုင်ပါဘူး။အဲဒီအာမမခံနိုင်ရုံမှမခံနိုင်ရုံနဲ့မကောက်ဘူး။ကျွန်တော်တို့အချိန်မရွေးကျွန်တော်ပြိုလဲသွားနိုင်တယ်ဆိုတာတတိထားဖို့လိုပါတယ်နော်။အဲ့တော့များများလေ့လာကြပါအထူးသဖြင့်လူကြီးတွေကထားလိုက်ပါတော့နော်လူငယ်တွေ။အဲ့တော့တတ်နိုင်သလောက်ဘာသာရေးတစ်ခုလေ့လာတဲ့ဆိုတဲ့နေရာမှာလည်းဆက်ဆက်ပြီးတော့နော်တစ်ခုတည်းမှာတနေရာတည်းမှာကြောင်းပိတ်မနေဘဲနဲ့တစ်ခုတစ်ခုဆက်ဆက်ပြီးတော့ပြန်ကြည့်ပြီးတော့စဉ်းစားဖို့လိုတယ်ကျွန်တော်တို့အခုပြောတဲ့ဒီနေ့ပြောတဲ့အကြောင်းအရာလေးဆိုရင်စီးပွားရေးနဲ့နိုင်ငံရေးအထူးသဖြင့်ဟိုဘက်ပိုင်းမှာစိုက်ပျိုးရေးအရာเนาะစိုက်ပျိုးရေးအရာစိုက်တက်ပျိုးတက်လာလို့လူတွေဟာစူးစီးနေထိုင်နေဆိုတဲ့အခြေအနေမှာအဲ့ဒီအခြေအနေဟာတကယ်တော့ society ဆိုတဲ့သဘောတရားစပေါ်တာเนาะ society ဆိုတာလူအဖွဲ့အစည်းเนาะအစုအဖွဲ့လေးနဲ့ဥပမာရွာလေးတွေဖြစ်လာတယ်เนาะရွာလေးတွေဖြစ်လာတယ်ဆိုတာလူအဖွဲ့အစည်းရဲ့သဘောတရားဒါဟာပါလဲဆိုနိုင်ငံဆိုတာနိုင်ငံဆိုတဲ့သဘောတရားဖြစ်ဖို့အတွက်စပြီးတော့အခြေတည်တာเนาะအဲ့ဒါနိုင်ငံရေးအရာကိုကညံရှိတယ်ဆိုရင်ထပ်နှိုက်ပြီးတွေးလို့ရတယ်ပြီးတော့နောက်ဘာရှိလဲဆိုတော့ဒါဟာနိုင်ငံရေးကိုပြောရင်စီးပွားရေးကပါဖို့ပါမယ်ဆိုတဲ့သဘောဒီမှာရှိတယ်เนาะဒီကနေပြီးတော့မှဒီအခုလိုအခြေချနေထိုင်ရင်းကနေပြီးတော့ခုနရောင်းဝယ်ဖောက်ကားတယ်ဆိုတဲ့သဘောဟာစပြီးတော့ပါလာတယ်เนาะအဲ့မှာ commercial revolution ဆိုတာတစ်ခုရှိသေးတယ်အဲ့ဒီကာလမှာเนาะcommercial revolution ဆိုတာဘာလဲဆိုတော့အဓိကကအခုဒီကနေ့ခေတ်စားနေတယ်เนาะဒီကနေ့ခေတ်ကာလမှာအခုကျွန်တော်တို့ဟိုလက်ရှိမှာတကယ်သွားနေတယ်ကဘာကြီးသွားနေတယ်ဒီစီးပွားရေးဆိုင်ရာ institution တွေအဲ့ဒီ institution တွေရဲ့သဘောတရားတွေဟာအဲ့ဒီကာလလေးတွေမှာစပြီးတော့တရေတည်ခဲ့တယ်เนาะအရန်ဟိုမဖုံမျိုးသေးတာတအားခေတ်နောက်ကျတာတိတ်ပြီးတော့ဟိုခိုင်မာမှုမရှိတာတွေရှိပေမဲ့လို့เนาะဟိုတကယ်တော့ထဲထဲဝင်လေးလာကြည့်လိုက်ရင်အဲ့ဒီကာလမှာကျွန်တော်တို့များများမဟုတ်ပါဘူးเนาะ commercial revolution ဆိုတဲ့ဟာလေးကိုသူနဲ့ပတ်သက်တာလေးတွေ website မှာရှာဖတ်ကြည့်လိုက်ပါအဲ့ဒီဥစ္စာကသူကအချိန်3နိုင်လောက်ပြောရမယ်လက်ချဖြစ်နေတယ်เนาะအဲ့ဒီကာလမှာပဲဒီ economic institution တွေเนาะစီးပွားရေးဆိုင်ရာ institution တွေစနစ်တွေပေါ့ဒီကနေ့ခေတ်စားနေတယ်အခုလက်ရှိ modern institution တွေရဲ့ဒီမြဖြားခံရအဲ့ဒီနေရာဖြစ်တယ်ဆိုတော့သွားတွေ့ရပါလိမ့်မယ်အဲ့တော့နိုင်ငံရေးနဲ့စီးပွားရေးဆိုတဲ့ကိစ္စတွေအယူဝါဒတွေရောစနစ်တွေရောလက်တွေ့ကျင့်သုံးနေတဲ့ကိစ္စတွေရောဒီလက်ရှိမူကွဲတွေเนาะအတွေးခေါ်ကွဲတွေအားလုံးဟာအဲ့ဒီကာလတွေမှာမြဖြားခံပြီးတော့စီးပွားရေးသဘောနဲ့နိုင်ငံရေးသဘောတိုးတက်ပြောင်းလဲမှုဟာတပြိုင်နက်တည်းเนาะအဲ့ဒီမှာတပြိုင်နက်တည်းတစ်ခုနဲ့တစ်ခုပိုးပြီးတော့ရောရှက်ပြီးတော့ဖြစ်တည်လာတယ်ဆိုတဲ့သဘောလေးကိုထပ်ပြီးတော့နှိုက်ပြီးတော့တွေးကြည့်စေချင်ပါတယ်เนาะဆက်ပြီးတော့လည်းလေ့လာစေချင်ပါတယ်ဟိုမသိမဖြစ်တဲ့ကိစ္စเนาะမသိမဖြစ်ဆိုတာကတကယ်အောင်မြင်တဲ့
ဒီနိုင်ငံရေးသမားဖြစ်ချင်တယ်ဆိုရင်ဒါမှမဟုတ်လည်းနိုင်ငံရေးသမားမဟုတ်လို့ကိုကနိုင်ငံရေးကိုတကယ်ကိုသိထားတဲ့လူတယောက်သိလဲသိတယ်မှာလည်းပါပဲလို့လို့နော်သိတယ်လို့ပဲဒါတွေဝင်လေ့လာတာပေါ့နော်သိချင်လို့ပဲဝင်လေ့လာတာအဲ့တော့သိထားရင်မမှားဘူးနော်နိုင်ငံရေးလုံမှာမဟုတ်ပါဘူးနော်ခုနပြောသလိုနိုင်ငံရေးသမားတွေကိုကိုလှည့်စားလို့မရဘူးကိုခေတ်ကာလမှာယူရိုနိုင်ငံသားတယောက်ကလည်းနိုင်ငံရေးစနစ်တွေကိုနော်နိုင်ငံရေးပါတီတွေကိုနိုင်ငံရေးသမားတွေကိုထိန်းချုပ်လို့ရတယ်တက်မှတ်လို့ရတယ်နော်နိုင်ငံသားတယောက်ရဲ့အစွန်းအစဟာအခုမှစပြီးတော့အပြေးအဝပေါ်လာတယ်ဆိုတာကိုဟိုသတိပြုမိပါလိမ့်မယ်နော်အဲ့ဒီအတွက်ကိုကသိထားရင်တပန်းတာပါတယ်အကျိုးအကြောင်းနဲ့ဒီအသိပညာနဲ့ပြောတဲ့ဇကားကပဲနောက်ကျရင်အောင်ပါလိမ့်မယ်နော်အဲ့လိုမှသိအောင်မကြိုးစားကြရင်စောစောကျွန်တော်ပြောသလိုပဲနော်ကျွန်တော်ဆုံးလုံးမြုပ်သွားနိုင်တဲ့သဘောရှိပါတယ်အဲ့တော့လူငယ်တွေအထူးသဖြင့်လူငယ်လူရွယ်တွေများများဒီဥစ္စာကိုလေ့လာပါကျွန်တော်ဒီအခုဒီကနေ့ပြောတဲ့ဟာလေးနဲ့ဆက်ဆက်ပြီးတော့ဆက်မှုတော်လိုင်းရဲ့ကိစ္စကိုကျွန်တော်ဆက်မှုတော်လိုင်းရဲ့ကဒီလောက်နဲ့မရပါဘူးနော်အဲ့ဒါကိုကျွန်တော်ကြားရနနသေးသေးချာချာလေးဟိုဖြစ်နိုင်ရင်တော့နှစ်ချိန်လောက်ခွဲပြီးတော့ဆွေးနွေးဖို့ရှိပါတယ်နော်ဒီကနေ့ကဒီလောက်ပါပဲကျေးဇူးအများကြီးတင်ပါတယ်